爸爸，婆爸爸。မိဘတွေအနေနဲ့ကလေးတွေဝတ်နဲ့ပတ်သက်တဲ့ယောဂတွေခံစားလာရတဲ့အခါစိတ်ပူပြီးပါတတ်ရမှမတည်ဖြစ်တတ်ကြပါတယ်။ဝမ်ပိတ်ဆေးပဲတတ်ရမလားပိုးသက်ဆေးပဲတတ်ရမလားဆိုပြီးအလွယ်တကူဘေးထွက်ဆိုးကျိုးတွေရှိတဲ့အရာကိုစဉ်းစားတတ်ကြပါတယ်။ဒါမှဖြစ်သင့်ပါဘူး။ကလေးတွေဝမ်လျှောတဲ့အခါမှာဥစွာအနေနဲ့ဓာတ်ဆားနဲ့အတူဥလန်းချောင်းအချို့ပြုဘက်တီးရီးယားလေးများပါဝင်တဲ့ probiotics ကိုတိုက်ကျွေးပေးသင့်ပါတယ်။ကလေးငယ်တွေကဥလန်းချောင်းကြွသားဖွံ့ဖြိုးမှုအားနည်းကအစာချေစနစ်ဟာမကောင်းမွန်သေးတာကြောင့်မကြာခဏဝမ်းချုပ်ခြင်းဝမ်းပြက်ခြင်းဝမ်းပိုက်မိအိမတာဖြစ်ခြင်းများခံစားတတ်ကြပါတယ်။ကျွန်တော်တို့ရဲ့တားငယ်လေးဟာလည်းပဲငယ်စဉ်ကတည်းကဝမ်းချုပ်ခြင်းဝမ်းပြက်ခြင်းဝမ်းလျှောခြင်းတွေကိုခံစားရတဲ့ကြောင့်ခစ်လက်ကိုစတင်သုံးဆွဲရကနေအခုဆိုလို့ရှိရင်အိမ်မှာအမြဲဆောင်တာဖြစ်ပါတယ်။ခစ်လက်တာဆိုလို့ရှိရင်ဝမ်ပြက်တဲ့ဝမ်ရှော့မှတာမဟုတ်ဘဲနဲ့ဝမ်ပိုက်မိမတာဖြစ်တဲ့အခါမှာလည်းတိုက်ကျွေးတဲ့ဆေးတက်လည်းဖြစ်ပါတယ်။ပေါင်းလား။ကျိုက်လား။ကျိုက်။စမ်း။ကလေးတယောက်ရဲ့ဖြွန်ဖြိုးကြီးထွားနှုန်းကဥလန်းချောင်းကျမရေပေါ်မှာမူတည်နေပါတယ်။ဘလောက်အထိမူတည်တယ်လဲဆိုလို့ရှင်တော့80ရာခိုင်နှုန်းတောင်မူတည်နေတာဖြစ်ပါတယ်။အထူးသဖြင့်အသက်10နှစ်အောက်ကလေးအများစုမှာမကြာခဏဝမ်ပြက်ခြင်းဝမ်လျှောခြင်းဝမ်ချုပ်ခြင်းနဲ့ဝမ်ပိုက်မိအိမတာဖြစ်ခြင်းတွေကိုခံစားရတတ်ပါတယ်။အဲလိုမကြာခဏဖြစ်ပွားခြင်းကဖြွန်ဖြိုးကြီးထွားမှုတွေကိုနှေးကွေးစေနိုင်ပါတယ်။ဝမ်ပိုက်ကလေးကျန်းမာစေဖို့ကလေးတွေရဲ့ဥလန်းချောင်းထဲမှာခန္ဓာကိုယ်အကျိုးပြုတဲ့ probiotics အကောင်ငယ်လေးများလုံလောက်စွာရရှိခြင်းကယောဂဖြစ်စေသောပူမွှားများကိုတိုက်ဖြတ်ပေးပြီးအစာဆုပ်ယူမှုကိုတိုးတက်ကောင်းမွန်စေတယ်။ဒါကြောင့်ကလေးငယ်တွေရဲ့စားသလောက်အာဟာရဖြစ်စေတဲ့အတွက်ဖွံ့ဖြိုးကြီးထွားနှုန်းကိုလည်းမြင့်တက်စေပါတယ်။ကိုယ်ခန္ဓာကိုလည်းကောင်းစေပါတယ်။ဒါကြောင့်မိဘတိုင်းအနေနဲ့အိမ်မှာဆောင်ထားတဲ့ဆေးတလက်ဖြစ်ပါတယ်ခင်ဗျာ။